လက်ရှိမြန်မာနိုင်ငံမှာရှိနေသောစစ်ကောင်စီရဲ့တပ်ကမြန်မာနိုင်ငံရဲ့တမတော်တရက်လို့ကျမတို့အနေနဲ့လက်ခံထားခြင်းရှိပါဘူးတမတော်တရက်ရဲ့အဓိကတာဝန်ဟာအဲ့ဒီတိုင်းပြည်ထဲမှာရှိတဲ့ပြည်သူလူထုရဲ့အသက်အန္တရာယ်ကိုကာကွယ်စောင့်ရှောက်ပေးဖို့အတွက်တာဝန်ရှိတာဖြစ်ပါတယ်လက်ရှိစစ်ကောင်စီရဲ့တပ်ကပြည်သူလူထုရဲ့အသက်အိုးအိမ်စီးဆိုင်အန္တရာယ်ကိုချိမ့်ချောက်နေတဲ့လက်နက်ကင်ထားသောအကြမ်းဖက်စစ်အုပ်စုတစ်စုသာဖြစ်ပါတယ်စစ်ကောင်စီရဲ့လုံဆောင်ချက်တွေနဲ့ပတ်သက်ပြီးတော့ပြောပြသွားတာပါဒီလုံရက်တွေကိုမြန်မာတနိုင်ငံလုံးမှာစစ်ကောင်စီတပ်တွေကကျူးလွန်နေတယ်လို့ထောက်ပြထားကြပါတယ်စစ်ကောင်စီတပ်ကမြန်မာနိုင်ငံမြောက်ပိုင်းမှာလည်းသူတို့ရဲ့ဆုံးရှုံးမှုတွေအတွက်လက်တုံပြန်တဲ့အနေနဲ့အရက်သားတွေအပေါ်သေစီလောက်တဲ့လက်တုံပြန်မှုတိုက်ခိုက်မှုတွေကိုတိုးမြင့်လုံဆောင်နေတယ်လို့ကချင်အမျိုးသမီးအစည်းအရုံးထိုင်းနိုင်ငံကပြောဆိုလိုက်ပါတယ်2021ခုနှစ်ဧပြီလကနေမေလအတွင်းရှမ်းပြည်နယ်မြောက်ပိုင်းမူဆေခရိုင်နဲ့ကချင်ပြည်နယ်အတွင်းကမြို့ပြတဲ့ကျေးလက်ဒေသတွေမှာစစ်ကောင်စီကကျူးလွန်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေကိုဇွန်လ16ရက်နေ့ကထုတ်ပြန်ထောက်ပြလိုက်တာဖြစ်ပါတယ်ဒီဧပြီလနဲ့မေလမှာဖြစ်သွားတဲ့လူခွင့်ရေးချိုးဖောက်မှုတွေကတော်လေးကိုဆူဆူဝါးဝါးပြင်းပြင်းထန်ထန်ဖြစ်လာတာရှိတယ်ဆိုတော့အဓိကတစ်ချက်ကတော့ဒီလူသားမဆန်တဲ့ဒီတရားဝင်မဟုတ်တဲ့ဖမ်းဆီးချုပ်နှောင်မှုပေါ့နော်အဲ့ဒီဖမ်းဆီးမှုအထဲမှာဆိုလို့ရှိရင်ပို့ပြီးတော့လူတွေကိုပြည်သူတွေကိုနှင်းပန်းနှိပ်စက်တဲ့ကိစ္စတွေပို့ပြီးတော့ပြင်းပြင်းထန်ထန်ဆိုးဆိုးဝါးဝါးဖြစ်လာတဲ့ဟာတွေ့ရတယ်ဥပမာဆိုလို့ရှိရင်ဒီဘယ်လိုပြောမလဲအထူးသဖြင့်တော့ဒီလူငယ်ပိုင်းပေါ့နော်လူငယ်ပိုင်းတွေဖမ်းဆီးခံရတာများတယ်ဆိုတော့သူတို့ခံရတဲ့ဒီကျွန်တော်တို့ဒီစီရင်ခံစာတဲ့အချက်လက်အရာပြောရမယ်ဆိုလို့ရှိရင်ဒီတနက်တွေနဲ့ခေါင်းမှာထူတာတို့ပြီးလို့ရှိရင်ဒီဆက်လက်မီးရည်နဲ့တို့တာတို့ပေါ့နော်တခြားဒီညင်ပန်းနှိပ်စက်မှုတွေအမျိုးစုံပြောမတတ်တဲ့အခြေအနေတခုမှာနှိပ်စက်ခံရတဲ့ဟာတွေအများကြီးရှိတာပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုကဒီစစ်ရောက်ဇဝဲမှုကျိုးလွန်မှုပေါ့နော်စစ်ရောက်ဇဝဲမှုကျိုးလွန်မှုလို့ပြောလို့ရှိရင်တဲ့ဟိုအရင်ကလေးကကိစ္စတွေကချိုးဖောက်နေကြဖြစ်တယ်လုံခြုံရေးတပ်ဖွဲ့တွေကလက်နက်မဲ့ဆန္ဒပြသူတွေကိုကြီးအစ်စ်တွေဆက်လက်အုံပြုပြီးပစ်ခတ်နေပြီးတော့အဲ့ဒီကြီးအစ်စ်တွေကြောင့်ဗမော်နဲ့ဖက်ကတ်မျိုးကအမျိုးသားနှစ်ဦးတေဆုံးခဲ့ရတယ်လို့ဆိုပါတယ်။နောက်ပြီးတော့မျိုးပြဒေသတွေမှာလည်း NLD အဖွဲ့ဝင်တွေ၊ဆရာဝန်တွေ၊သတင်းသမားတွေနဲ့လူငယ်ခေါင်းဆောင်တွေအပါအဝင်တက်ကြွလှုပ်ရှားသူတွေကိုရှာဖွေဖမ်းဆီးမှုတွေလှုပ်ဆောင်နေပြီးနှစ်လအတွင်းမှာလူပေါင်း62ဦးဖမ်းဆီးခံခဲ့ရတယ်လို့ KWAT ကပြောပါတယ်။ကျန်ရင်ကြောင့်ဆုံးရှုံးမှုတွေပေါ်လက်တုံပြန်တဲ့အနေနဲ့စစ်ကောင်စီတပ်တွေကကျေးလက်ဒေသတွေမှာရှိနေတဲ့ပြည်သူလူထုကိုနှိပ်စက်ညှဉ်းပန်းခြင်းဥပဒေမဲ့ပြစ်ခတ်ခြင်းနဲ့အရက်သားတွေနေတဲ့နေရာတွေတဲကိုလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့ခြင်းတွေအပါအဝင်ပြည်သူတွေအပေါ်မှာရက်ဆက်စွာလက်တုံပြန်မှုကိုတိုးမြင့်လှုပ်ဆောင်နေတယ်လို့ဆိုပါတယ်အခုတခုပြောရမယ်ဆိုလို့ရှိရင်ဒီအာနာသိန်းနဲ့အရှိပိုင်းမှာဆိုလို့ရှိရင်ဒီဘယ်လိုပြောမလဲမြို့ပြမဟုတ်ပဲနဲ့ပေါ့နော်ဒီရွာတွေမှာပေါ့ပို့ပြီးတော့ဒီလူခွင့်ရေးချိုးဖောက်မှုတွေစစ်ရဲဇွေငမို့ကျူးလွန်မှုတွေကပို့ဖြစ်တယ်ဒါမဲ့ဒီအာနာသိန်းနဲ့နောက်ပိုင်းမှာကျတော့ဒီမြို့ပြတွေမှာပေါ့နော်အခုကျွန်မပြင်နေတာမှာဆိုလို့ရှိရင်လည်းဒီမြစ်ချနာတို့တကယ်မြို့မတွေမှာပေါ့နော်ဒီလူခွင့်ရေးချိုးဖောက်မှုတွေကတော့လုံးဝကျူးလွန်ခွင့်ရတဲ့ဒီဘယ်လို license ရလူတက်ခွင့်ရတဲ့ပုံစံမျိုးပေါ့နော်မြင့်မြင့်တိုင်းပြည်လူမျိုးကိုလှုပ်ဆောင်နေတယ်ဆိုတဲ့ဟာကတော့တော်တော်လေးကိုအဆိုးရွားတာပေါ့နော်စစ်ကောင်စီတက်တွေကစစ်ရဇွေးမှုတွေကိုဆက်လက်ကျူးလွန်နေတယ်လို့ KWAT ကဆက်ပြောပါတယ်အဲ့ပွဲဖြစ်တာမဟုတ်ဘဲနဲ့ဗမာစစ်တပ်ကနေဒီပြည်သူလူထုတွေနေထိုင်တဲ့ရဲရွာတွေမှာလက်နက်ကြီးတွေပစ်ခတ်တာတွေပေါ့နော်ဒါကြောင့်မို့ပြည်သူလူထုတွေထွက်ပြေးတိမ်းချောင်ရတယ်ပြီးလို့ရှိရင်သူတို့ရဲ့ဒီအိုးအိမ်စီးစိမ်တွေချိုးဖောက်ဘယ်လိုပြောမလဲဖျက်ဆီးခံရတာပေါ့နော်ဆိုတော့အခုဒီပြည်သူလူထုတွေထွက်ပြေးတိမ်းချောင်ခေရတဲ့ဒီပြည်သူလူထုပေါင်းဆိုလို့ရှိရင်ဒီ6000ကျော်လောက်ရှိမယ်ပေါ့နော်မြစ်ကြီးနားမုံကြီးနဲ့ကားမိုင်းမြို့တွေမှာဆိုရင်လေလူငယ်တွေကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ဆက်သွယ်ရဲဆိုတဲ့ဆွဆွဲချက်တွေနဲ့ဥပဒေမဲ့ဖမ်းဆီးခြင်းနှိပ်စက်ညှဉ်းဆဲခြင်းတွေကိုပြုလုပ်ခဲ့ကြပါတယ်ဘောလုံးကန်တဲ့နေရာကနေပြန်လာကြတဲ့လူငယ်3ဦးကိုလည်းဖမ်းဆီးပြီးတော့6ခန်းထဲမှာ12ရက်အကြာ
Tending tabernacle, gown we go, the net we ne yang net two town bureau, secret mirror in a let to be, Nisa Kere lo, KWAT got topian tabare. The Anatine Noma. April Niyama told it, seeing cancer magro, a diga di pagan, mune pema, chide, the city as well mo to pomodo, a diga, Nimon Tobia da chide. So, Kuna Biodulo, no, the sip wept them hobe ne. Mama sita de la lo shen yin, bibi du lu tu rega, mire, trepye ten shang yare, chow len ni yara bono. Papilo leso ro, dro a lene jirigo, yantan biyo pit dari shire, bilo shen yin, bibi du lu tu re, go take ta biyo go, lubiomle, lo de kesare bono, pit kere kesare, bilo shen yin, bibi du lu tu rego, luda dying a pit. ကချင်ပြည်နယ်ရဲ့မြောက်ပိုင်းအစွန်ဘက်မှာဆိုလို့ရှိရင်လည်းမြို့ချိုးဖောက်မှုတွေချုပ်ခဲ့ရတာပေါ့နော်ဆိုတော့ဒီစစ်ရာဇဝဲမှုချိုးဖောက်မှုတွေကတော့ဒီနေရာတိုင်းမှာပြင်းပြင်းထန်ထန်ပေါ့နော်ဆိုးဝါးဝါးနဲ့ဖြစ်နေတာတွေ့ရတယ်ကချင်ပြည်နယ်အတွင်းကဒေါ်ဖုံးရံမိုးမောက်လမ်းမကြီးတခြားမှာလက်နက်ကြီးပြစ်ခတ်မှုတွေကိုအရှိန်တိုးမြင့်ခဲ့တာကြောင့်ရွာသားကိုဦးသိဆုံးပြီး
ပြောပါရစေ။အချက်သားတွေအပေါ်တိုက်ခိုက်မှုတွေကကြီးမားတဲ့အိုးအိမ်စွန့်ခွာရွှေ့ပြောင်းမှုတွေကိုဖြစ်စေပြီးမုံမောင်းတဲ့ပမော်မျိုးတွေမှာပြည်တွင်းရွှေ့ပြောင်းဒုက္ခတွေ အခြေချထားတာပေါ့နော်စစ်တပ်အခြေချထားတဲ့သူရဲ့တက်ခိုင်းနေပြန်ပြီးအခြေချထားတယ်ဆိုတော့ဒီအခြေချထားတာဒါဒီမကဘူးပြည်သူလူထုတွေရဲ့အမ်စီစဉ်ဥစ္စာတွေပြီးလို့ရှိရင်ကျွမ်းသားတိရစ္ဆာန်တွေပေါ့နော်အဲဒါကိုလူယူတယ်ပြီးလို့ရှိရင်ဖြတ်စည်းတယ်ဆိုတော့ဒီမျိုးတွေကိစ္စတွေကလည်းပို့ပြီးတော့အချိုးဖောက်နေတာကျွန်တော်တို့မြင်တွေ့ရတာပေါ့နော်ဒါကြောင့်မို့ဒီကိစ္စတွေကိုအထူးသဖြင့်မြေမောင်းထု
ငံလုံးမှာဒီလိုအနေထားတွေဖြစ်ပျက်နေတာကြောင့်မြန်မာပြည်သူတစ်ရက်လုံးကအခုဆိုရင်စစ်ကောင်စီကိုလက်မခံဘဲလက်နက်ကင်တော်လှန်ဖို့ဖြစ်လာရတာလို့ဆိုကြပါတယ်မြန်မာနိုင်ငံရဲ့290တမိုင်းမှာတစ်ခါမှမဖြစ်ဖူးသေးတဲ့မြန်မာနိုင်ငံမှာရှိတဲ့ပြည်သူတစ်ရက်လုံးကစစ်ကောင်စီရဲ့တပ်ကိုပြည်သူကိုကာကွယ်ပေးနေတော့တက်လို့ကျမတို့မစင်စားတော့တဲ့အခြေအနေအတိအမှန်မပြူတော့တော့အခြေအနေဒီစစ်ကောင်စီစစ်တပ်ရှိနေတဲ့ညီမနိုင်ငံသည်ဆက်လက်ပြီးတော့ညီမနိုင်ငံမှာပြည်သူလူထုရဲ့အသက်အန္တရာယ်ကိုထိခိုက်မှုတွေဖြစ်နေမှာပဲဆိုတဲ့အနေအထားကိုယုံကြည်လက်ခံလာကြတဲ့အနေအထားမျိုးဖြစ်တဲ့အတွက်တိုင်းပြည်လုံးအတွင်သဏ္ဍာန်အနေနဲ့ပြည်သူလူထုနဲ့ကျမတို့တက်နေပူးပေါင်းဆောင်ရွက်ပြီးတော့တိုက်ပွဲဝင်ကြမှာဖြစ်တဲ့အတွက်မြန်မာနိုင်ငံထဲမှာကျမတို့အောင်ပွဲကိုဟိုဒါကျမတို့ရရှိနိုင်မယ်ဆိုတဲ့အနေထားကိုဒါကျမအနေနဲ့လေးနဲ့ဆင်းနေကြပါတယ်ဒါဟာလက်တွေ့ကြခြင်းမကြခြင်းဆိုတဲ့အနေထားရဲ့သုံးသပ်မှုထက်ပြည်သူလူထုရဲ့ဆန္ဒသဘောထားပေါ်မှာကျမတို့တွေထင်ဟပ်ပြီးတော့တကယ်ကိုအောင်မြင်နိုင်မယ်ဆိုတဲ့ယုံကြည်ချက်ပေါ်မှာအခြေတည်ပြီးတော့ဟောပြည်သူအနေရကိုကာကွယ်ပေးဖို့အတွက်ကိုဆောင်ရွက်ခြင်းဖြစ်တဲ့ဆိုတဲ့အနေထားပါနှစ်ပေါင်း80ကျော်အကြာပြည်တွင်းစစ်ဖြစ်ပွားခဲ့ခြင်းဒီနေ့ချိန်ထိငြိမ်းချမ်းရေးမရခြင်းနဲ့အခုတပံနိုင်ငံအနှံ့မှာပြည်တွင်းစစ်ပြန်လည်ဖြစ်ပွားလာအောင်လှုပ်ဆောင်နေသူတွေကတော့တခြားလူတွေမဟုတ်ပဲစစ်ကောင်စီတပ်တွေသာဖြစ်တယ်လို့ဒေါက်ခင်မမမျိုးကဆက်ပြီးခြောက်ပြပါတယ်ပြည်တွင်းစစ်ဖြစ်ပွားအောင်လှုပ်ဆောင်နေသူတွေကစစ်ကောင်စီတပ်သားဖြစ်ပါတယ်တကယ်လို့ဆရာနာသိမှုတာဖြစ်ပွားခဲ့ခြင်းမရှိဘူးဆိုလို့ရှိရင်ကျမတို့ရေးတာဒီဒွန်ဆန်းစုကြည်ရဲ့ဥဆောင်မှုတွေနဲ့နောက်ပြီးတော့ကျမတို့တိုင်းသားပေါင်းစုံခေါင်းဆောင်များတွေရဲ့လူမျိုးပေါင်းစုံခေါင်းဆောင်များတွေရဲ့
ဥဆောင်မှုတွေနဲ့ကျမတို့မြန်မာနိုင်ငံနဲ့ကန့်ညီတော့ငြိမ်းချမ်းရေးဖြစ်စဉ်ကြီးတွေကိုကျမတို့ဆက်လက်ပြီးတော့ပုံသဏ္ဍာန်စုံနဲ့အကောင့်ထဲပေါ်ဆောင်ရွက်နိုင်ခဲ့မှာဖြစ်ပါတယ်။ဆရာနာသိအိမ်အဖွဲ့ကနေစစ်ကောင်စီအဖွဲ့ကနေဆရာနာသိမ်းလိုက်လို့တာပြည်တွင်းမှာအခုလိုမျိုးဟိုတာဒီစစ်ရေးအရာအထိခိုက်မှုတွေစစ်ရေးအရာထိတွေ့မှုတွေဖြစ်ပွားနေတာဖြစ်ပါတယ်။ အဲ့တော့မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်ပွားနိုင်တော့ဘူးဆိုတော့အနေထားဆိုလို့ရှိရင်တော့ကျမတို့ဒီလိုပုံသဏ္ဍာန်မျိုးနဲ့ကြေကြာနိုင်ခဲ့တယ်ဆိုတော့ကြေကြာလာခဲ့တယ်ဆိုတော့အနေထားကိုတုံ့ပြန်ခြင်းနဲ့အနေထားကတော့မြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်အုပ်စုမှာပါဝင်ချားသူများတွေအားလုံးအနေနဲ့ကျမတို့တရားဝင်ပြည်သူအစိုးရနဲ့ပူးပေါင်းပြီးတော့ဒီစစ်ကောင်စီရဲ့အာဏာသိမ်း
ပြည်သူလူထုအားတာမြန်မာနိုင်ငံမှာကြီးရင်းစစ်ဖြစ်ခဲ့တာဖြစ်ပါတယ်။ အဲ့တော့ structural violence တွေတိတ်ပြီးတော့များနေခဲ့ပါတယ် political violence တွေတိတ်ပြီးတော့များနေခဲ့ပါတယ် ဒီလိုများချင်းရဲ့ဆိုးစားဆိုလို့ရှိရင် ကျမတို့မြန်မာနိုင်ငံမှာပေါ်ပေါက်ခဲ့တဲ့စစ်တပ်ကသာလင်းပြည်ရင်းစစ်ရဲ့တရားခံဖြစ်ပါတယ် အဲ့တော့မြန်မာနိုင်ငံထဲမှာစစ်ကောင်စီရဲ့စစ်တပ်မရှိတော့ဘူးဆိုရင် မြန်မာနိုင်ငံရဲ့ပြည်တွင်းစစ်လေရှိတော့မှာမဟုတ်ဘူးဆိုတာကိုအလေးနဲ့ဒါကြီးကျွန်မဖြေကြားပြီးတော့တုံ့ပြန်လိုပါတယ်ကျေးဇူးတင်ပါတယ်ရှင်ဒါကြောင့်တရားမဝင်တဲ့အာဏာသိမ်းစစ်အုပ်စုကိုစီးပွားရေးတန်တမာရေးပိတ်ဆို့အရေးယူမှုတွေလှုံ့ဆော်ဖို့ကမ္ဘာတဝန်းကလက်နက်ပိတ်ဆို့မှုကိုချမှတ်ဖို့နဲ့မြန်မာနိုင်ငံလေပိုင်နက်မှာလေးရေမပြန့်တမ်းရေးစုံသတ်မှတ်ဖို့ KWATA အပါအဝင်တခြားအရက်ဖက်အဖွဲ့အစည်းတွေကတောင်းဆိုနေကြပါတယ်တရုတ်အပါအဝင်အိန္ဒိချင်းနိုင်ငံတွေအနေနဲ့လည်းအာဏာသိမ်းစစ်အုပ်စုကိုသူတို့ရဲ့လေပိုင်နက်ကိုအသုံးပြုပြီးတော့တိုက်ခိုက်မှုတွေလုပ်ခွင့်ပေးတာမျိုးကိုရက်ဆိုင်ဖို့တိုက်တွန်းထားပြီးနိုင်ငံတကာအစိုးရတွေကလည်းအမျိုးသားညီညွတ်ရေးအစိုးရကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရအဖြစ်အတိမတ်ပြုဖို့နဲ့နိုင်ငံတကာလူရှင်တွေကတို
ဒီအပရနဲ့မီလာမှာဖြစ်သွားတဲ့အလူခွင့်ရေချိုးဖောက်မှုဆိုရင်တော့နိုင်ငံတကာကဘလောက်ပဲကူညီပံ့ပိုးမှုတွေလှုပ်ဆောင်နေကြပါပဲ။မြန်မာနိုင်ငံရဲ့နိုင်ငံရေးပြည်ပြောင်းလဲမှုကအလံဝင်းနေအောင်မှာဖြစ်ပြီးပြည်ပြောင်းစုဆိုတာကလည်းညှိနှိုင်းလို့မရတဲ့အခြေအနေတစ်ခုမှာပဲရှိနေအောင်မှာဖြစ်တယ်လို့ပညာရှင်တွေအရက်ဖက်ဖွဲ့စည်းတွေကထောက်ပြနေကြပါတယ်ရှင်။